ไลค์คลีนให้นะ Subscribe บาลีนี่พี่ตัวคอลัมน์นี้นี่ไปเคเจ้าเนาะโอเคอารมณ์มังคละครับเนี่ย YouTube นี้ปัญญา Channel เนี่ยเปลี่ยนเลขจูโซไลค์ไปนะครับจนอกุติษัชไปจินนาก็တော့เอ่อเมียนมาบีมาเป็นเพชรไทยมาเป็นเพชรบ่เนาะอดิคก็เมียนมาบีบ่เนาะเมียนมาบีตัวโห่จรเรา UK account ภัตนี้บ่เนาะ ဒီ UK အကောင့်ကိုဘယ်လိုဖွင့်ပြီးတော့တောင်းရနေဆိုတာကိုကျွန်တော်တင်ဆက်ပြဝင်မှာဖြစ်ပါတယ်ခင်ဗျာဒီ UK အကောင့်လေးဘာတွေကောင်းလဲဆိုကျွန်တော်တို့ဒီဟောပေါ့နော် Facebook တွေဘာတွေမရှိတော့ဘူးဆိုလို့ရှိရင်ဒါ Facebook အစားထိုးတောင်းလို့ရတဲ့ software လေးပေါ့နော်ဒီ software လေးထဲမှာဆိုလို့ရှိရင် group ဖွင့်တာတွေပါမယ်ပုံပြလို့ရမယ်ပြီးလို့ရှိရင်ဒီကောင်အကြောကန့်တက်ချက်ဘာမှမရှိဘူးပေါ့နော်ကိုတင်ခြင်းတင်လို့ရရတဲ့ဘယ်လိုပြောပြောပြလို့ရရပေါ့နော်စီကန်းချက်တိတ်မရှိဘူးပေါ့နော် Facebook ကတော့ โอ้หัวディアตีนลงไม่ออกบ่ครับเอ런เหมือนลูกจี้จ่ายดิบ่ကျွန်တော်ก็ดีมาซะแล้วอย่างดิ BK กางเล่ะอย่างซะแล้วอย่างตัวฉ่าๆตีนลงได้ลูกเสือบล็อกဖွ่กๆได้บ่เนาะตังค์เจင်းนี่แหละဖွ่กลงได้บ่เนาะตัว Facebook หลุมမျိုးไปแท้มาแล้วฉ่ะลงได้ลูกจี้ดิบ่เนาะลูกจี้ดิตะชั่วเจาะดิคอมเม้นต์มาติดมาซะแล้ว Facebook ปองน่ะบ้านญาบอกได้ลูกดิด้วยส่วนดิกางเล่ะก็ปูပြီးอิ่มปีดิตัว Facebook หลุมမျိုးเว้ยแต่แม้ ဒီကောင်က Facebook တော့မဟုတ်ဘူးတော်တော်လူအားတော့မသိဘူးဘောเนาะဒါလေးက BK software လို့ကြီးလက်လို့ရှင့်မသိဘူးဘောเนาะ Facebook တွေပါဆိုရင်လူတော်တော်များๆအတိလေဘောเนาะတိုင်မဲ့ဒီကောင်က Facebook လုံမျိုးပဲ Facebook အစားထိုးလေးဘောเนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီ BK အကောင့်လေးကိုကျွန်တော်တို့ဘယ်လိုဖွင့်ရလဲဆိုတာကိုကျွန်တော်သင်ဆက်ပြウォမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်အစီအစဉ်လေးမစတင်ခင်လေးမှာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအများအားဘောเนาะမိတ်ဆွေတို့ရဲ့ဖုန်းထဲကို ยาวลาနိုင်ဖို့အတွက်ပေါ့เนาะကျွန်တော်ရဲ့ဗီဒီယိုလေးအောက်က subscribe ဆိုတဲ့နှိအောင်စာတန်းလေးကိုနှိပ်ပြီးတော့ကျွန်တော်ဗီဒီယိုအစ်တင်တင်တင်မိတ်ဆွေတို့ဖုန်းနှမ်းမှာကြည့်ရအောင်လို့ပေါ့เนาะဆခေါင်းလုံးလေးကိုတီးထားကြဖို့မမေ့နဲ့လို့တောင်းဆိုခြင်းပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစနိုင်ကြအောင်ဒီ BK ဆိုတဲ့အကောင့်လေးကိုကျွန်တော်တို့ဟာ Play Store ထဲမှာသွားဒေါင်းရဲပေါ့เนาะ Play Store ထဲမှာ PK လိုပဲရေးပေးလိုက်ရင်ရပါပြီဘုနော်ဒီမှာပေါ့နော် PK PK ဆိုတော့ PK ပေါ့နော်အဲ့လိုမျိုးရေးလိုက်ပြီးရိုက်ရှာလိုက်မှဆိုရင်ပေါ်လာပြီเนาะဒီ software လေးပေါ့ဟုတ်ကဲ့ဒါဆိုကျွန်တော်တို့ကကျွန်တော် download ída ဆိုလို့ရှိရင်ကျွန်တော်ကဒီ software လေးထဲကိုဝင်ပြီးတော့ဖြုံပုံဖြုံနည်းအတုံးပြုံအတုံးပြုံနည်းလေးကိုကျွန်တော်သင်ဆက်ပေးပါ့မမှာပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ PK software လေးထဲကိုတစ်ချက်လောက်ဝင်လိုက်မယ်ပေါ့နော် ควินပြီးပြီးဆိုရင်ตัวဒီเนียเลมาตัวบาပြောเล่ဆိုလို့ရှိရင်ကျွန်တော်တို့อ่ะ Gmail เนี่ยချိန်မလားตัวမဟုတ် Facebook เนี่ยချိန်မလားဗောเนาะถ้าຫນခုมาໃຈတာเนี่ยချိန်လို့ရရယ်ဗောเนาะえတကယ်လို့ Facebook เนี่ยချိန်မှာဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိသုံးနေတဲ့ Facebook เนี่ยချိန်ရမယ်ဗောเนาะဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ Facebook เนี่ยချိန်မှာဆိုလို့ရှိရင်လည်းရယ်ဗောเนาะတကယ်လို့ကိုကဘလူးမှမသိသေးရှင်ဒီ account ကိုတယောက်တစ်ခါလို့ဘက်ချက်သုံးနေဆိုရင် Gmail နဲ့ဖွင့်ထားလည်းရရပါတော့ Gmail ဆိုတာအခုကိုလက်ရှိတောင်းနေတဲ့ Gmail နဲ့ password လေးကိုဒီအသေးသေးအကုန်စကနေဆိုတာလေးကိုနှိပ်ပြီးတော့အဲဒီမှာ Gmail ရဲ့ password demand ကျွန်တော်ပြပေးမှာเนาะအဲဒီအပေါ်မှာကျတော့သူက email သုံးဟော phone number ပေါ့เนาะဒါကတော့ကျွန်တော် email တွေပေါ်လာပါเนาะကျွန်တော် Gmail ပေါ့เนาะကျွန်တော် Gmail တင်ပေါ်လာတဲ့ဟောໃຊ້တဲ့ဟာ ਨੇ တွဲလိုက်လို့ရရပါတော့เนาะ Gmail နဲ့တွဲတဲ့နည်းလေးပေါ့เนาะ ที่พอมา Gmail ชื่อ Gmail number ผมหมอ Gmail ชื่อจะ Gmail phone number ဖွင့်ຫນံໄດ້ဖွင့်ຫນံရှိတယ်အဲ့တော့ phone number နဲ့ဒီတိုင်းမှာ passport နဲ့ယူကြည့်လို့ရင်ဒါလေးကိုနှိပ်လိုက်ရတယ်ဗောနော်အဲအလိုမဟုတ်ကျွန်တော် Facebook နဲ့ဖွင့်မယ်ဆိုရင်လည်းရရတယ်ဗောနော်ဒါကျွန်တော်က Facebook နဲ့ဖွင့်လို့လည်းရရတယ်ဗောနော်အဲ့တော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဗောနော်နှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ကဒီမှာအဲဖွင့် phone number ဗောနော်ကိုတောင်းနေတဲ့ phone number ဗောနော် အဲကွာတကယ်လို့မြန်မာပြည်မှာဆိုဒီနားမှာအပေါင်း၉၅ပေါ့နော်ကျွန်တော်ထိုင်းမှာဆိုတော့အပေါင်း၉၆အဲအပေါင်း၆၆ပေါ့နော်ကွာတကယ်လို့တခြားနိုင်ငံတွေဆိုလို့ရှိရင်ဒီနေရာလေးကိုနှိပ်ပြီးရှာလို့ရပါဘောနော်ဒီမှာသူတက်လာပါဘောနော်ခုခြိုက်တဲ့နိုင်ငံကိုထည့်လို့ရပါဘောနော်မလေးဆိုမလေးပေါ့စင်ကာပူဆိုစင်ကာပူပေါ့နော်ဘယ်ဘက်ဖြစ်ဖြစ်ခုတောင်းနေတဲ့နိုင်ငံကုတ်ကိုဒီမှာရသူကသူရွေးထည့်လိုက်ဖြစ်လို့ရှိရင်ဟိုခုတောင်းနေတဲ့မြန်မာပြည်ဆိုရင်၁၂လုံးပေါ့နော်ထိုင်းဆိုရင်၁၀လုံးပေါ့နော်ကျွန်တော်ရိုက်ထည့်လိုက်ပါမယ် พอเราย้ายแท้ริบีโซยเจอเราဒီမှာနှိပ်ဆိုတာလေးကိုနှိပ်ပြီးတွားလိုက်မှာဘောเนาะပြီလို့ရှင့်ခနာလေးစောင့်ပြီးပါသူกောက်ช่องลงปုတ်ลาเลยมั้ยบောเนาะตะชูจะเล่นสายให้กันนี่ย้ายแท้แล้วตะชูจะเล่นดาไดต๊อเลยบောเนาะခနာလေးส่องไปบาตะชูจะย้ายแท้เสียไม่รู้บ่าวโอเคกောက်ปုတ်ลาပြီးดาไดပဲကျွန်တော်ဘုံๆတော့တွားရေဘောเนาะပုံเนี่ยတစ်ลုံးเนี่ยတစ်ลုံးတော့ไม่รู้ဘောเนาะဒီမှာสายให้มาแล้วปုတ်ลาบောโอเค อ่าคือเจ้าตัวนี้เนี่ยละเลวอยู่ဆိုရင်ကျွန်တော်တို့อ่ะဗာလောက်ကမလို့ဆိုတော့နံပါတ်1ဒီမှာဓာတ်ပုံထည့်မယ်ပေါ့เนาะဓာတ်ပုံကိုချိုက်တဲ့ပုံထည့်လို့ရတယ်เนาะဒီထဲမှာပုံထည့်လိုက်မယ်ပေါ့เนาะအဲ့ဒါဆိုသူကဓာတ်ပုံရထည့်မလားဒါမှမဟုတ်ရင်ဖုန်းနဲ့ပုံထည့်မလားပေါ့เนาะကျွန်တော်ဖုန်းနဲ့ပုံထည့်မယ်တွဲမလို့အောက်ကနှိပ်မယ်ပြီးလို့ရင်ဒီ around ဆိုတာလေးကိုနှိပ်ပြီးလိုက်ပါနောက်တစ်ခါထပ်နှိပ်ပါ နယ်လာပိစွေမှာပုံလေးတွေပော်လိုက်ရပါတော့နော်ကိုကြက်တဲ့ပုံကိုထည့်ပေးလိုက်လို့ရရပါတော့နော်ကျွန်တော်ကဒီပုံလေးထည့်ပေးလိုက်မယ်ပေါ့နော်ရေရေဒီကွန်ပုံလေးပေါ့နော်တန်လက်ထည့်ပေးရင်ဒီကမှာဒုံးဆိုတာလေးကိုနှိပ်လိုက်ပါโอเคဒါဆိုပုံလေးဝင်သွားပြီပေါ့နော်ဒီမှာတော့ပါလဲဆိုတော့ first name နဲ့ last name ပေါ့နော် Facebook မှာထည့်ရလို့မျိုးမဲနာမည်ဥပမှာကျွန်တော်တို့ဟာ အောင်းအောင်းဆိုလို့ချင်းအပေါ်မှာအောင်းအောင်းအဲ့လိုမျိုးပေါ့နော်အောင်းအောင်းအဲကျွန်တော်ဒီမှာပြပြပါမယ်အောင်းမှနံကြေလို့မြန်မာလူရေးမယ်ဆိုလို့ရရတော့ဗောနော်မြန်မာလူအောင်းအောင်းရေးလဲရတယ်ဘလို့ရေးရေးဗောနော်ပြီးရင်ကျွန်တော်ဒီမှာရောက်ကြမှရွေးပေးရမယ်ချမ်းမှာဗောနော်ကျွန်တော်ဒီမှာချလို့ရွေးပေးလိုက်ပါမယ်ပြီးလို့ရှိရင်ဒီတော့မှနှိပ်ဆိုတာလေးကိုနှိပ်ပေးလိုက်ပါ ဒီနေရာမှာတော့ဗာလည်းဆိုလို့ရှိရင်ကိုယ့်ရဲ့မွေးတက်ကိတော့နော်ပတ်ဒီမွေးတက်ကိကိုထည့်เอาရ။မှန်လဲရတယ်မှန်မှန်လဲရတယ်ပေါ့နော်။ဒါပေမဲ့အသက်16နှစ်ကျော်မှရရတယ်ပေါ့နော်။အသက်16နှစ်ကျော်ရင်တော့ပို့ကောင်းတာပေါ့နော်။16နှစ်ကျော်အောင်လေးထည့်ပေးပါ။မှန်မှန်လဲရပါတယ်နော်။မှန်မှန်လဲရတယ်ဘာမှပြ။မမိလွယ်အောင်လေးတော့ထည့်လိုက်ရတယ် 1988လောက်ဆိုရင်ရရပါတော့เนาะ1989မှမဟုတ်99အာ988ပေါ့เนาะဘလို့ထည့်ရဲဟောအဲ့လိုမျိုးရွေးပြီးပြီဆိုရင်ကျွန်တော်တို့ okay လေးကိုတစ်ချက်နှိပ်ပလိုက်ပါနှိပ်ပြီးပြီဆိုရင်ဒီမှာမှ next ပေါ့เนาะဟာတာလေးနဲ့တွားလိုက်မယ်ပေါ့เนาะပြီးဒီနေရာမှာကျွန်တော်တို့အရေးကြီးပါပြီဒါကတော့ password ပေါ့เนาะကိုယ့်ရဲ့ password ကိုတစ်ချက်မှတ်ထားရအောင်မနပေါ်နဲ့အောက်နဲ့လဲတွူအောင်ပေါ့เนาะဒီမှာ password ထည့်ပြီးရင်အပေါ်ကနှိဒူအောက်မှာလဲထပ်ပြီး password ထည့်ပေးရတယ်ပေါ့เนาะ ကျွန်တော် password ထည့်လိုက်ပါမယ်။ဟုတ်ကဲ့ကျွန်တော် password ထည့်ပြီးပြီဆိုလို့ရှိရင်ဒီမှာပေါ့နော်။ตัวအပေါ်မှာနှစ်အောက်မှာ ਨੇ ထည့်လိုက်ပါတော့။တခြားကြလို့ရှိရင်ဟော password တွေကဒီအောက်မှာအတိုင်းရေးလိုက်ဒါမှတခြားလက်တွေပါနေအောက်မှာခလုတ်တိုက်ဟုတ်ဘူးဒီဘူပို့ရတာရှိမယ်ပေါ့နော်။တကယ်လို့ code password ကိုတွေ့ကြလားမတွေ့ကြလားဆိုတာဒီမျက်လုံးလေးကိုဖွင့်ပြီးတော့ကြည့်ပြီးတော့လိုတယ်ပေါ့နော်။ဒီမျက်လုံးလေးကိုဖွင့်ကြည့်မှကိုယ့်ရဲ့ password မှန်လားမမှန်လားဆိုတာသိရမယ်ပေါ့နော်။ အဲ့မှာမဟုတ်တော့ဘာရန်တမ်းမိထဲလိုက်မယ်နောက်တစ်ခါကိုမှတ်ထားတဲ့အတိုင်းလေးပေါ့နော်အဲပြန်ဖြွင့်ကြီးတယ်ဒါပေမဲ့ကိုမှတ်ထားတဲ့တိုင်အရဟောက်မနေဘူးဆိုလို့ရှိရင်ဒီရောက်မှာထောက်မိပါလို့ဖြစ်မယ်ပေါ့နော်အဲ့ဒါဆိုရင်ကိုအကောင့်တစ်ခုဆုံရှောက်မယ်ပေါ့နော်အဲကြောင့်ဒီမျက်လုံးလေးကိုဖွင့်ပြီးကြီးပြပါဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကဒီ next net တွားမယ်ပေါ့နော် net လေးနဲ့နှိပ်ပြီးတွားမယ် Yeah ဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ service password ပေါ့เนาะ code password ကိုမှတ်မယ်ပေါ့เนาะအဲ့ဒါဆိုဒါလေးကိုနှိပ်ပြရန်လေးပေါ့เนาะဟုတ်အပြရန်လေးနှိပ်ပြီးဆိုရင်ကျွန်တော်တို့ကဒီမှာရပြီပေါ့เนาะဒါဆိုရင်နောက်မှာ facebook နဲ့ဝင်မလားလို့သူပြောတယ်ပေါ့เนาะ facebook နဲ့မှာဝင်ပြီးတကယ်ချင်းနေသွား add မလားပေါ့မအပ်ဘူးပေါ့เนาะဒါဒီအဲ့ဒါဆိုရင်ဒီဘောက sky ဆိုတာလေးကိုနှိပ်ပြီးလိုက်ပေါ့เนาะ เอ่อဒီမှာဖုန်းနံပါတ်နဲ့တကယ်ချင်း share မလားတဲ့ဒီမှာဖုန်းနံပါတ်ဒါနှိပ်လိုက်မှာဆိုလို့ရှိရင်ကျွန်တော်တို့ကဟိုခုဖုန်းနံပါတ်တွေတွား share ပြီးတကယ်ချင်းအဲ့လိုလဲရရပါဘောเนาะအဲ့ကျအဲ့လိုမလားခုဟိုကဟိုတကယ်ချင်း share အဲ့မဲ့ဆိုရင်ဒီဘက် sky ဆိုတာလေးနှိပ်လိုက်ပါမှဒီနေရာရောက်လာပြီးဆိုလို့ရှိရင်တို့ကဒီမှာခုလိုအပ်တဲ့ဟာထည့်လို့ရရပါဘောเนาะအဲ့တချင်းเนี่ย အချင်းနဲ့ဂီတာနဲ့ပါမလားဒါမှမဟုတ်ရှင်အော်တိုပေါ့နော်တော်တော့အော်တိုလောက်နေမလားဂိုင်းဆော့မလားပေါ့နော်ကိုအပြော်သဘောလေးပဲပေါ့နော်ကိုချိုက်တာနဲ့ထဲလို့ရရင် Facebook မှာလိုမျိုးပဲပေါ့နော်အဲ့တော့ကျွန်တော်ကဘာမှမထည့်ဘူးအဲဆိုဒီအခါကလေးကိုနှိပ်လိုက်မယ်ပေါ့နော် yoga ဟာလေးအပြာဆာရန်လေးပေါ့နော်ဒီအပြာဆာရန်လေးကိုနိုင်လိုက်တယ်ဒီမှာခဏလေးစောင့်មើលបងเนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော်ရဲ့အကောင့်ပေါ့နော်ဒါကျွန်တော်အကောင့်ဖြည့်ໄວ້ပါယပေါ့နော်အကောင့်တခုဖွင့်ပြီးໄວ້တယ်သူက Facebook လိုမျိုးပဲပေါ့နော်ဒီမှာလူများနေတင်ထားတဲ့ဟာတွေကိုဒီမှာဝင်ကြည့်လို့ရတယ်ပြီးလို့ရှင်ဒီမှာ တငယ်ချင်းတွေအန်လွှရရဲပါပါညာညာလေးပဲဗောနောဂလုတွေဖြွဲလွှရရဲဂလုကတော့ဘယ်မှာဖြွဲမှာလဲဆိုတော့တို့ရှင်ဒီထဲမှာဗောနောဒီထဲလေးကိုဒီမှာအဆက်ကလေး40ဗောနောကွက်ကလေးလေးကွက်ရှိတယ်အိမ်လေးတွေဝင်ပြီးတော့ကျွန်တော်ဂလုတွေပဲဖြွဲလွှရရဲဗောနောဒီမှာဂလုဖြွဲလွှရရဲဒီပုံမှာတငယ်ချင်းအထာကျတော့ဒီမှာဗောနောတငယ်ချင်းတွေဝင်သွားရှာသွားအန်လွှရရဲတရားဝင်နေပြီးတော့ กรุ๊ปဖွင့်မယ်ဆိုရင် detail တွေဝင်ပြီးกรุ๊ปဖွင့်လို့ရရେဗောနောဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့อ่ะဒီมาနောက်တစ်ခုອີຫນແນ່ໂກ່ ཡേ ໂອວ່າສາဗောနောໂກ່ ཡേ account ປ່ຽນຊິຍິນແນ່ဆိုရင်ဒီລູກຢົກຫຼີນແດ່ဝင်ໄລ່ဗောနောဒီນິຍາມມາຈະເລີຍကျွန်တော်တို့อ่ะဒီອຜູຍາວອີ່မຮູ້ຈင်ໂກ່ວ່າຕຶກແກ່ອແມ່ນຍາວຫຼີແນ່ຕົງຈິນແນ່ဆိုເລີຍຍາເບາະນໍဒီມາຫຼາຈັນລູໄນໄລ່ຫင် အမဲရောင်လေးပြောင်းသွားတယ်ပေါ့နော်အမဲရောင်လေးနဲ့တောင်းလေရပါတော့နော်ဒါတအားတော့ကျွန်တော်အကောင့်ပါနော်ဒါကျွန်တော်ရအကောင့်ပေါ့ကျွန်တော်ဝဟောပေါ့နော်ဘာမှမတင်ရသေးဘူးအစ်စ်ဆိုတော့ခေါ်တော့ဒီမှာ Facebook လိုမျိုးပဲတူတူပဲ comment တွေပေးလို့ရတယ် like တွေသဲတွေပေးလို့ရတယ် share လို့ရတယ်ပေါ့နော် ကိုယ့်အကောင့်ကိုပြင်ကြီးချင်းနဲ့ဆိုလို့ရှိရင်လည်းပြင်ဆင်လို့ရတယ်ဒီမှာဖေ့ဘွတ်လိုမျိုးပဲဗောနောဒီမှာပြင်ဆင်လို့ရတယ်ထည့်လို့ရတယ်ဗောနောအဲနောက်တစ်ခုကဒီနေရာမှာဗောနောဒီနေရာမှာသူများတွေ post ပါတင်လဲဆိုတာအောင်လဲဝင်ကြည့်လို့ရရဗောနောအဲဒါလည်းရတော့သူ TikTok ပုံစံမျိုးလေးဗောနောဒီထဲမှာ TikTok အားလေးဗောဒီမှာဝင်ကြည့်လို့ရရဗောနောဝင်ချက်လို့ရတယ် twist ဆော့လို့ရတယ်ဗောနော ကွာဒီစိုင်းပိုက်ပို့မဲ့ဆိုရင်လည်းစာပို့လို့ရပဲနော်ဒီဒီဟာလေးပေါ့နော်ဒါပေမဲ့စင်ဂျာဆိုတာဟာလေးကိုနှိပ်ပြီးတော့ဒီထဲမှာအဲကွာဖုန်းခေါ်ဒီခေါ်လို့ရမယ်ပေါ့နော်ဖုန်းခေါ်ခေါ်လို့ရမယ်စိုင်းပိုက်ဝင်ပို့လို့ရတယ်ပေါ့နော်အကျွန်တော်ကတော့တကယ်ချင်းမရှိသေးဘူးဆိုလို့ရှိရင်ဘာမှမရှိဘူးပေါ့နော်ဒီမှာဖုန်းခေါ်လို့ရတယ်စာပို့လို့ရတယ်ပေါ့နော်ကျွန်တော်တကယ်ချင်းမရှိသေးတဲ့အတွက်ပေါ့နော်ကျွန်တော် ဒီ नया पेंट သွိုင်လိုက်မယ်ဆရာဖိပိုး wall လိုမျိုးပဲပေါ့နော်ဒီမှာအခုဝင်ကြည့်လိုက်ရတများပါတင်လဲပေါ့နော်ဒီမှာတော့ကျွန်တော်အကန့်တမဲ့ရှိဘူးပေါ့နော်ကိုယ်ကြိုက်တာတင်လို့ရတယ်ကြိုက်တဲ့ group လောက်လို့ရတယ်ဘာပဲလှုပ်လှုပ်ပေါ့နော်ဗညာဆမကလာပေါ့တိတ်တိတ်ကြီးဘာပဲလှုပ်လှုပ်ရအောင်နော်ဒီထဲမှာအကုန်လှုပ်လှုပ်ရပါတယ်ဖွင့်လို့ရရပါပေါ့နော်ဟုတ်ကဲ့ဒါဆိုကျွန်တော်အစီအစဉ်လေးခါတော့ဒီလောက်ပါပဲ ဒီဆော်လေးอ่ะမိမိတို့အတွက်ကိုမိတ်ဆွေတို့အတွက်ကိုအတောင်းဝယ်မယ်လို့လဲကျွန်တော်မျှော်လင့်မိပါတယ်เนาะโอเคကျွန်တော်အစီအစဉ်လေးကတော့တလောက်ပါပဲကျွန်တော်အပိတ်နေကြတယ်မိတ်ဆွေအပေါင်းတို့တူူးချင်းစီကိုအထူးခက်ခြေစူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးတွေကိုအမြဲတမ်းအပိတ်နေတယ်ဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးတော့ကျွန်တော်ဗီဒီယိုအသစ်တွေတင်တင်တင်တိုင်းမိတ်ဆွေတို့ရဲ့ဖုန်းຫນ້າကိုဘာတန်းလေးမှာလာပြီးတော့ अच्छा ပြအောင်လို့ခေါင်းလောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးကြည့်စုတင်ပါတယ်